ဒုတိယသမ္မတဦးမြင့်ဆွေနဲ့စစ်ပွဲရေးလုပ်ငန်းရှင်တွေရဲ့နဝမအကြိမ်မြောက်တွေ့ဆုံပွဲကိုအောက်ကလနဲ့ဆက်ရှိရမနက်ပိုင်းကပြည်ထောင်စုသမ္မတမြန်မာနိုင်ငံကုန်သွယ်များနဲ့စစ်မှုလက်မှုလုပ်ငန်းရှင်များတီချုပ်ယူအမ်စီစီအိုင်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဆွေနေပွဲမှာကဏ္ဍအတီးတီကိုဆွေနေခဲ့တယ်လို့ရခိုင်ပြည်နယ်မောင်းတော့နယ်စပ်ကုန်သွယ်ရေးနဲ့ပတ်သက်ပြီးတော့လ